โมดานอาร์คิเทคเจอร์มาโกรเบียสเนี่ยบาฮอสก็ตึกโหโอซาจีเลยสอเราตบปอกเออโกรเบียสอาจารย์ผัดดิแล้วมาร์เซลบรายอ่ะพอตรุเนี่ยดูติงเกเรปกกูริจองผัดดิเอราก็โหนอกไตงาปิตุการีบ่นอกเราฟรังค์ไรไรโหว่าเออราดิก็ซาอุดิเลยมาตาป้อเลยซีเลยไอ้ตรงงาปีปาแบกดิว่าสอซีป้อรอกูบ่ตาเวเวพี่รออังกฤษหลูผัดตาเออผัดดอไอ้ตรงเนี่ยกูอ่ะพี่ตุกาผัดเลยผัดเลยสึกหวนซาลาเลยผิดลาพี่รอเอาซ้อมไปတော့ကျွန်တော်อ่ะอาร์คิเทคเจอร์ကိုပြောင်းဝင်လဲရတယ်ไอ้ဟာเนี่ยပဲဘွဲอยู่ခဲ့တယ်နောက်ပြီးတော့ဟိုမှာဘွဲရပြီးတော့တစ်နှစ်ပညာရေးဝန်ကြီးဌာနရဲ့အစီအစဉ်နဲ့မှာဂျပန်အစိုးရရဲ့အစီအစဉ်နဲ့မှာတစ်နှစ်က training ကိုကြိုက်တဲ့နေရာသွားဝင်ဂျပန်ပြည်သူကတွေကကြိုက်တယ်ဆရာရွေးကွန်ဆိုတော့ကျွန်တော်ကခင်းစိုးတန်ငယ်ဆိုတဲ့အဲ့တုန်းကရှမ်းရှမ်းတောက်ပြည်သူကကြီးနဲ့ကျွန်တော်သွားခဲ့တဲ့အရှိဟာရယိုရှိနိုဘုဆိုတာไอ้เนี่ยเอาอยู่ล่ะฉะนั้นอัชฮาระก็ตบปูจาเลยว่าซะตัวจิปนิสเซนส์ก็ปิดุกาได้แท้ไหนจันเนี่ยเสียเนี่ยโหနိုင်ငံมาหลุดแต่โมเดิร์นโหดีใต้นี้นี่ละอยู่ล่ะพี่รอหลุดจ๋าอะแล้วตัวพวกอ่ะเนเนอลีเนติ้งจิอัชฮาระก็ทรดิชั่นเนี่ยมาปาได้ซิมพลิซิตี้ကိုโมเดิร์นเนี่ยมาเปลือเปลี่ยนต้องมั้ยเลยสรเอาอลีเนถ้าสร้างบ่มยาไอ้เราก็ฉะนั้นอะแทรคทีฟဖြစ်လို့ไอ้อัชฮาระเนี่ยยงกันมาฉะนั้นเทรนนิ่งตัวละตั้วပြီးတော့ခါကြီးမဆိုတဲ့ဆောက်လို့ရေးကုမ္ပဏီအဲကျွန်တော်တို့လော်ပီတာတို့ဘာလို့ဆောက်ခဲ့တဲ့ကုမ္ပဏီကြီးပေါ့အဲ့မှာဒီဇိုင်းဆက်ရှင်ဆိုတာရှိတယ်အဲ့မှာ6လအာရှဟာရစီမှာ6လကျွန်တော်เทรนนิ่งဆင်းဆင်းပြီးတော့ပမာပြီးပြန်လာတော့ကျွန်တော်လှုပ်လှုပ်ဖို့ကရွေးစရာကပလကရဲ့အခုနပြောတဲ့ရန်ကုန်စက်မှုတက်ကတူရဲ့နောက်ပြီးတော့အဖွဲ့နှစ်ဆိုတာရှိတယ်တလောကွယ်လွန်သွားတဲ့ဘုံကြီးကျွကျော်ဆိုတာသူတို့ဦးစီးတာไอ้ต้มบ่วยเว้ยจนมายุ้ยเสียชีတော့จนတော့จ้องกูยุ้ยไล่ตายุ้ยไล่ပြီးတော့จ้องมาซาตินเนี่ยပေါ့ไอ้အလုံးမျိုးเนี่ยပဲจนတော့จ้องมา19နှစ်လောက်အနည်း20ဆိုပါတော့အနည်း20နီးနီးလောက်ကျွန်တော်အလုံးလုတ်ခဲ့จ้องဂျပန်ဘီတူကာရဲ့ကောင်းတဲ့အချက်လက်က simplicity ပဲရိုးရိုးရှင်းရှင်းပဲရှုပ်ရှက်ရှက်ဘာမှမပါဘူးမပါတော့ simplicity ကဟိုရောက်တော့တိုးကအမပြီးလဲတိုးရလာတယ်ဆိုတာ simple တွေးပုံက simple ဖြစ်တယ်ပြင်သူ့ကိုအလုပ်တစ်ခုကိုပစ္စည်းကိုလောက်ခိုင်းလို့ရှိရင်လဲ simple ပဲလောက်တာအဲဒါမလို့ simple ဖြစ်တာကအနှစ်သာရကိုသာမိလို့ရှိရင်အာကောင်းတယ်အဲ့တော့အဲ့ဒါကဂျပန်မှာ simplicity ကိုအဲ့လိုသင်ပေးထားတော့ simple ဖြစ်တိုင်းရိုးလို့ရှင်းလို့ခေနောက်ကြရလို့မထင်နဲ့ပေါ့အဲ့ဒါမှာအတွင်းအားတအားကောင်းတယ်ဆိုတဲ့ sense ကဂျပန်ကကျွန်တော်ရခဲ့တာဒါကြောင့်simplicity ကိုအနောက်နိုင်ငံကလည်း Frank Lloyd Wright တို့ဘာတို့က Imperial Hotel ဆိုတာပထမဆုံးဗမာဂျပန်ပြည်မှာစဆောက်တဲ့အစိုးရပိုက်ဆံထုတ်ပေးပြီးဆောက်ခိုင်းတဲ့ Hotel ကြီး Imperial Hotel အဲ့ဒါဆောက်ဖို့အတွက် Frank Lloyd Wright ကားတာအဲ့တော့ Frank Lloyd Wright ကပြန်လာတော့ American နိုင်ငံမှာသူကတဲ့ဂျပန်ပြည်သူကနေကျွန်တော်သင်္ကန်းစာတစ်ခုရတယ်တဲ့အဲ့ဒါကဘာလဲလို့ဆိုတော့ဟိုနည်းနည်းဘာလဲ elimination of insignificance တဲ့မလိုအပ်တဲ့ဟာတွေကိုအမိုက်တွေကိုဖယ်ပလိုက်တာဂျပန်ပြည်သူကမကောင်းတဲ့အလုပ်ပဲရတယ်ကျွန်တော်အမိုက်ဆိုအကုန်ရှင်းပြတာကဂျပန်ပြည်သူကစီရရခဲ့တာဂျပန်ရိုးရပြည်သူကမှာ simplicity ဆိုတာတိတ်ကိုအရေးကြီးခဲ့တာအဲစက်ကူတကားလေးတွေမှာလိတ်တောင်ကအတူလေးတွေအဲ့ဒါကိုပဲတပုံစံနဲ့မဟုတ်ဘဲ variety လေးတွေပြောင်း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 လုပ်သွားပုံလေးတွေကပညာပါတယ်နောက်ပြီးတော့ twin out ကိုမိအောင်ဖန်တာအဲ့ဒါကတော့ကျွန်တော်တင်အဲ့ရရတဲ့ကျွန်တော်ရဲ့အနေတစ်ခုပေါ့ဟိုကောင်းတဲ့ဩဇာတရားမှုတစ်ခုလို့ကျွန်တော်ထင်ပါတယ်။နောက်ဗမာတည်းလည်းအ simplicity ကိုသိနေပြီလို့အသိသာရှိတာ simplicity ရဲ့တန်ဖိုးရဲ့လူတွေသတိထားမိမှုပေါ်ကိုတော့တိတ်အာယုံမဆိုင်မိကြသေးဘူး။အဲ့တော့တက်ကတူတွေမှာသင်ပေးတာတော့နောက်ပေါက်ပြီးသူကတွေကိုတို့မှာရှိတဲ့ simplicity ဥမာပကံမှာလေ့လာမယ်ဆိုလို့ရှိရင်လိုချင်တာတွေအများကြီးရှာတွေ့လိမ့်မယ်။တွေ့တဲ့ထက်တဲ့မှာဘယ်ဟာတို့ရှိအနာဂတ်ရဲ့ပြည်သူကမှသုံးလို့ရမယ် full value တွေရှိတယ်ဆိုတာကျွန်တော်တို့တွေ့နိုင်လောက်ရဲ့လို့အဲ့ဒါကြောင့်ကျွန်တော်ခုတလောတော့ပကံကဖျားကြီးတွေအကြောင်းကိုအလေးထားထားပြီးတော့ဆောင်းပါးရေးနေအင်္ဂလိပ်လိုမြန်မာလိုပကံမှာရှားဖို့ရအောင်မဲ့အလေးနဲ့ရှိတာတွေအများကြီးကြံသေးတယ်ဆိုတာကိုကျွန်တော်တို့အသက်ကြီးပြီမယ်လို့နောက်လာနောက်လုတ်ဆက်လုံးမဲ့လူတွေသတိထားမိအောင်လို့အဲ့တော့သူများကိုသူများလှုပ်ထားတာကောင်းတာကိုလည်းလေ့လာတာတစ်ပိုင်းကိုယ့်စီမှာရှိတဲ့ဟာရဲ့အနှစ်သာရကိုပြန်မိအောင်နားလည်အောင်သဘောပေါအောင်လှုပ်တာတစ်ပိုင်းဆိုတာအဲ့ဒီနှစ်ခုပေါင်းမှရှေ့လာမယ်အနာဂတ်ရဲ့ပြည်သူကားတွေအတွက်ပိုကောင်းလိမ့်မယ်ထင်တယ်အဲ့ဒါပို့ပြီးတော့ကိုတို့ဒေသနဲ့တင့်တော်တဲ့နောက်
ปกันลูกคิดคิดมีกูไปพิจารณาคิดกูทำได้คิดกูย่านายเหล่าตีเลยจนเราเทียนเลยปกันจังกูสองบาลีอายุท้าพิจิบะจนเราพิจารณาฐานะงาเสียเนี่ยลีกุนเนี่ยทำกูอย่างงาเสียลีกุนเนี่ยมาสาทำมาสู้ไม่ดันหนูดีเลยลูกแต่เคลียร์บราบามาไม่ชีดีหรอกมาปีสองบทอ่ะไอ้มาที่จันทร์รู้อาเซียนรู้ดินที่ถ้าเรนในงานนี้ตัวเมียเมียมาพิจารณาน่าสิเรียนยาเรียสิ่งนี้อีกคนลงน้องสิจ่าดีทุกตัวไอ้เตระมาเอนจิเนียร์บัตยาโซลูชันยังคงเด็กตัวท้าโซเลยที่เสด็จอาชาตามไปเป็นรู้พิจารณาน่ารู้ยังคงเด็กตัวมาโกมิชิเกะละท้องกูยังอาเซียนเล็กกว่านี้จะมาท้องนะท้องรถอันนู้รู้ไอ้มาเบลูเต็มบีโอ้โซเวียตยูเนียนอุสิเรอุสุเยพิจารณาดูเอมิโอลาอเมริกันอุสิเรอุสุเยดูเอมิโอลาแล้วอังกฤษก็จันทร์รัฐอังกฤษโคลอนีฮอมชิเกโรอังกฤษเย่ว่าจะอันหารอดอาจีจีโรไอ้ลันลาสุราเบลีชิจิมิมิมชิวูวูวาวาพี่พี่เนี่ยเช่นมาจันทร์รัฐญี่ปุ่นจังต้องสาวดินเนี่ยตินไลลุชินจังนั่งอภิสงลงล่างเนี่ยโอ้ชิจิมิมิโกชีเรสุเรดูเอมิโอเนี่ยจนเราจะมาสาวกับพารีโอบมาลุบยันเลชาเย่เย่บิโรเตนอตัวเราบีบีส่งตรงเนี่ยชิจิมิมิกุสิริยาถ้าดังโอ้เชิงกันเดี๋ยวเราดูยาระมองเราเอลูฮาเลรีได้ตัวจ้าบิโรจังซาเตเมอะไรแบบจันทร์อยู่ไหนล่ะจันทร์เราแมกซินเนมาพับหูเราไอจันทร์เราปีหลังอ่ะเอนจิเนียริ่งมาฐานะลูกเราฟักเกลติโอเอนจิเนียริ่งยันนู่นยังคงได้ก็ตัวพอสีบงอ่ะตัวยังคงเด็กดูจีเอามาฟักเกลติที่ถ้าได้ฟักเกลติของเมดิซินสุดาหรืออินจิเนียร์บมาลูรมหาฐานะโอ้ซีมหาฐานะเลยอินจิเนียริ่งฟักเกลติจารออินจิเนียร์มหาฐานะบ่วิจารจารวิจารมหาฐานะติดบมหาฐานะไอ้ลูกฐานะกูจีถ้าไอ้เอามาตุนเนสไซเนสไซโคโลจีส่วนติดบังอังการุคุณอาสคุณโอ้ชีไทม์บาซายัดดูคุณอาเป็นมีมาซาเบรุบารุจารไอ้อาสเอาดูไอ้ลูกถ้าเราอเมริกันซิสเต็มหมดว่าอังกฤษซิสเต็มฟักเกลติออกมาฐานะฤทาเอลูฤทาได้แต่มาปีลังอ่ะตะกองจองซองเนี่ยไอ้คุณน่ะเลขงนี้เนี่ยจ้ะแล้วฟักเกลติออฟอินจิเนียริ่งเนี่ยสอบดาวอเมริกันอกุญญีไปได้งวยเนี่ยสอบดีไซน์เปลี่ยนมวยลงดอเด้ไอ้ดีไซน์เปลี่ยนมวยมาสู้ยาดาก็ไอ้หมองอ่ะไอ้อินลีเบิ่มมาတွေ့တယ်เตวายปုံစံမျိုးเนี่ยแอสเซมบลีฮอจิโอสอบดาไอ้แอสเซมบลีฮอก็ตัวดิโลดองดันดองดันไปลงนี่เนี่ยทรัสต์ดิสอบสอบပြီးတော့ไอ้ပုံမှာကျွန်းပြားကြီးတွေတင်တာသူอ่ะတုံးတတ်တာစောက်တယ်လို့စောက်တာပထမကျွန်းပြားကိုဒီဟာလိတ်ခုံးဆိုရင်ကျွန်းပြားကဒီလိုဒီလိုဒီလိုမိုးသွားတယ်နောက်တလွာကဒီလိုပြောင်းပြန်မိုးတယ်နောက်တလွာအဲ့လိုမိုးပြီးတော့အဲ့အပေါ်မှာမကြီးပြားနဲ့အုပ်တာအုပ်တော့အလဲမှာအလင်းရောင်လောက်အောင်ဆိုပြီးတော့အဝိုင်းပေါက်ကြီး၅ခုလားမသိဘူးအပေါ်တက်တဲ့မှာအလင်းရောင်ရအောင်လုပ်တော့ไอ้อลิ้นหยองยัดออกลุเตะหาก็มันก็กวยไปแล้วยีริยะใส่วนเนาะไม่เปลี่ยนแม้ท่าได้คาจรไอ้ตลอดริจ้าริโอยีวนเนาะไอ้กองนี่ซุยกองไอ้มาเนี่ยเล็กคงก็เป็ดတော့ဖြက်ပြန်အဲ့ဒါနဲ့เล็กคงကြီးပျောက်သွားတော့သူတို့ composition ကပီလန်းကကြည့်လို့ရှိရင်ဟိုပလာဇာလေးဗျဒီဘက်မှာက library ဆောက်ရည်ဒီဘက်မှာเล็กคงဒီဘက်မှာစာသင်ဆောင်ဆိုไอ้နေရာလေးကိုကွက်လက်ကလေးထားတာအဲ့ပလာဇာလို့ခေါ်တယ်ไอ้ပလာဇာလေးနဲ့ဆောက်ยังงงเสร็จหมดแต่ก็เลยโดนนี่เลยก็เอาไปดีเว้ยมาบิลดิ้งวาดีเว้ยมาจองตาจองสองนี่พี่รอดีเว้ยมาสาจีได้ไอ้จาเนี่ยมาพลาซ่ากั่วละท่าไอ้หาริอ่ะไอ้เฉิงคากาลาริอ่ะคิดซ่าได้ไอ้อุสุอจองหยาดูด้วยอุสุไลท์สอดได้สอดอูลีริมาแปลนลงได้แปลนลงนี้ตะမျိုးบ่ไอ้โลสอดแค่ล่ะไอ้เล็กคงอ่ะอินจิเนียร์มหาฐานะด้วยสอดspace ye form ye structure ဒီသုံးခုကအမိန်ဟိုနေမယ် element လို့ထင်တယ်အဲ့3က space ကြီးပဲတားကောင်းရင်လဲလွန်သွားပြန် form ကြီးပဲတားလှပြီ space ကမရဘူးဆိုတော့မလှပြန် space တားကောင်းတဲ့ form ကောင်းဟာ form ကဒီလောက်မဟုတ် structure ဆိုတော့ဒါကြောင့်ပြီးတဲ့အတိုင်းပဲ miss vandaro is master of structure တဲ့เนาะ frank lloyd ကmaster of space ကိုဘူးစီးက master of form but that too simplicity ဒါကကြတော့လေရိုးလွန်အကြည့်တယ်အဲ့လိုမဟုတ်ဘူးကိုဘူးစီးမှာ form ကိုတားလှပြီး space ကိုလှတဲ့အဆောက်တွေလည်းရှိတယ် miss vandaro တို့မှာလည်း structure ကြီးပဲသူကစဉ်းစားတော့မယ် structure form ကိုအကုန်လှပြီးတော့သွားပြီးသုံးခုလုံးမျှတဲ့ဟာလည်းရှိတယ်
before reunification of Germany, the common building materials is RC, reinforced concrete, cheapest and easier to handle. But I think the reconstruction of modern Berlin, they use metals, very large number of percentages increased the use of metal. They taught us how to use new material. I mean, this is what is important. What is Gropius's idea is important. Gropius industrial revolution at the same time. But new material we have created, new material we produce, new material we have idea. But we don't know how to apply to architecture this new material. Gropius taught them how to drag old thinking into modern one, old thinking of architects into modern thinking. She don't want to do it, do it, you know, yet you need it, and now Europa, a bit of car, you modern, you go, so it don't have a group, yes, yes, you need to do it. So that industrial design, how important industrial design is. This is, I think, most effective thinking, influencing all the manufacturing of material, I mean, these commodities. Kuru a technological progress ka da nau ja transfer ne le la sao de ho traders hotel lo ro so four min thi thuru kaung ni kho la do ba ma di ma ba do chan lo a no tha na mu myo san kan kwet de kham ya taw wet be kho a me di ya lou nai lu ri kho pi lo khan a me bo da ma technological transfer so a phit ma bo bo ko ba da ko kaung la lo ko ku li ya sa bi la mye ait de de kaung no ti yu bi ya kho la de ho se do na ro wa lo sao do ต้องไอ้กูขาดเดียวเท่าทำไม่รอดเด่นนะประมาณเดียวดองทำไม่ได้นะแล้วไอ้เรื่องนี้พี่เรามีไอ้เลยตู้บาสตู้ทำเด่นเนี่ยตู้พี่เรามีตัวอะไรเนี่ยพี่เราตู้เทคโนโลยีตู้บาสตู้เผื่อตู้เรามีพยานตัวอะไรเราจะรู้สิบ้างจะไงอุบะแล้วสรุปว่ากูในงานลาซาลูเซียนเทคโนโลยีก็ transfer แล้วในงานตัวพี่กูพยายามสรุปว่า insist ลงนั่นเสียงอะไรใครนั่นลูกแต่บางอย่างเชื่อข่ายไม่รู้ซึ่งกูบอกไอ้ลูกข่ายไม่รู้มียาอย่างอยู่ละแต่ยุคอะไรลูกข่ายไม่รู้ไอ้ลอร์ดเนี่ยมันลาอินเวสต์ลงเลยสุดโลกลูกหลักคนเลยไม่ได้นั่นหรอกไม่ได้ปะไม่อยู่หรอกลอร์ดอะไรมีเรื่องจริงจริงลูกนายมากกว่าเลยกูรู้ว่าเลยประตูเนี่ยบางกูเลยตูดเด็ดเด็ดตูดเลยมียาตัวมั่งโอ้เด้ออะไรก็ในงานดูโอชูเดออานาชิดิวก็ส่งไปอเมริกาซะเลยกูรู้ยาดูยาด่าก็โลจีเนี่ยไอ้ลูกส่งไปบาลูกพ่อคนสิပြောမယ်ပေါ့ပြောလို့ရှိရင်အကောင့်တွေပေါ်တာသူတို့လုပ်ပေါ့အဲ့လိုဟာတွေကကိုင်းလေးဘယ်အလုပ်မဆိုနည်းနည်းကြီးကြီးကျယ်ကျယ်ဖြစ်လဲနိုင်ငံရေးပတ်သက်လာတော့တာပဲလေနိုင်ငံရေးစကားပြောတာမဟုတ်ဘူးမပြောလို့အဲ့အထိသွားဒီလေးအဲ့သွားဆိုင်လို့ရှိမဆိုင်လို့ကိုမရတော့တာလေအဲ့လိုဖြစ်နေတာလေးတွေကရှိတယ်ရှိတော့ AMA လို့အဖွဲ့တွေနောက်တက္ကသိုလ်တွေလို့သူတည်နာလုပ်နေလို့ပြပညာရေးဝန်ကြီးဌာနမှာတဆင့်ဘယ်လိုသားလဲကျွန်တော်တို့ကျမတို့သွားသိမ်းပါဆိုတာသူတို့ရဲ့ထင်မြင်ချက်လဲပေးခွင့်ယူရမှာပေးခွင့်လဲရှိရမယ်ရှိတဲ့အတတ်ပညာတွေလေးနည်းနည်းကိုခေါင်းဆောင်နိုင်ပြီးတော့တင်းဖြစ်အောင်လုပ်ပေးနိုင်တဲ့ leadership လို့တယ်အုတ်ချုပ်တယ်လို့ဆိုတာသူ့ရဲ့တကူအာဏာရဲ့သူ့ရဲ့ဒုတယ်ဆိုတော့ तू က तू လဲတာမန်လို့ဖြစ်တဲ့အတွက်အသက်တားရှိတဲ့ဘုရင်တော်တရားကျော်ဟောရှားတယ်လေအသက်ကအဲ့တော့သူတည်သွားပြီးတဲ့တော့ငေါအုပ်ချုပ်ခဲ့တာကွာဆိုတော့ခြံပိုးကတော့ဒုရယ်ကြီးတွေဘာသာရေးဆောက်ဦးတွေပဲအနောက်နိုင်ငံတွေကခရီးယာနိုင်ငံတွေဆိုချာချစ်ကြီးတွေဆောက်တာပေါ့အဲ့တော့ဟိုတည်တဲ့အတိုင်းပဲဟိုဒလော့ရောင်ဘီလောင်နဲ့ဟိုနော့ထရာဒမ်လို့ ਆ လို့ဆိုတော့ဒါကသူတို့ဘုရင်ရဲ့တကူကိုပြတဲ့သဘောပဲလေဘုရင်ရဲ့ဩဇာအာဏာနောက်ပြီးတော့ယောမဆိုတာလည်းအေယာမဆောက်ကြီးတွေကိုရှင်ဘုရင်ကြီးကြီးတွေကဟိုတကူသိကြီးတဲ့ဘုရင်ကြီးတွေကတဲခဲ့တာများတာအဲ့တော့ကျွန်တော်တို့ဗမာပြည်မှာလည်းပဲဒီဗုဒ္ဓဘာသာထွန်းကားတဲ့ဒီအရှိတောင်အာရှမှာလည်းအများအပြားတော့အဲ့လိုဖျားစီဒီဗုဒ္ဓဘာသာနိုင်ငံဆိုဖျားစီဒီပေါ့မွတ်စလင်နိုင်ငံဆိုတော့သူတို့ဗလီပေါ့စသည်အရအဲ့လိုမျိုးတွေခြံနေကြတာများတာပဲဒုတိယလည်းအဲ့ဒါတွေကြီးတာတချ်မာလို့ ਆ လို့ဆိုလို့ရှိရင်မွတ်စလင်လောကရဲ့သူတို့ရဲ့စိတ်ကူးစိတ်တန်းရဲ့ထိတ်တန်းအတွေးခေါ်တစ်ခုအနေနဲ့ကြံခဲ့တဲ့မော်နူမန့်ပေါ့ခုနအထိတ်မှဆောက်ကြီးပဲအဲ့တော့ဗမာပြည်မှာတော့ပကံတို့ရွှေတကုံတို့အခုစသည်အပြင်အဲ့ဒါတွေကလည်းဒီ
ทีราวาราบุราบาดาเยสิกุสิทัยอัตโทเทลุเปียวไนเนเอาภิรยินจิมุออมเมมุบ่อกัลเจอร์อัจฉิเมบ่อไอ้ปုံซาမျိုးเนี่ยมัดตันเตียนหาได้ปုံมันเนี่ยจั่นแก่ได้หาริอ่ะภิทุกามามะบ่งยาริยาปัจจีมาတော့บลาวชิแกมาไม่รู้ปัจจีอ่ะเป็ดเหลือเรซวยเหลือเรแล้วเปียงเลยๆลุ่เหลือเรไอ้อะไรอ่ะด่าส่งชုံแก่จ้ะปะปู่เลยเว้ยเป็ดสีอ่ะဖြက်สีหลุ่เหลือเรพะยะจ้ะတော့ตุ๋ดิจีတော့ဖြက်สีอ่ะได้ขะตาเจ้าเอาบาตาให้สาวสรแล้วตีได้ไดแม้ยงจีได้หลุริอ่ะไม่เป็ดมาอูเลยโยโย่ๆตีๆเนี่ยตําโบทาจ้ะอะไรแหละจัดชียัดดีโบด้วยอํานาจกองเนี่ยอถาวกูตะคู่ป้อไอ้ตบอมุนเนี่ยก็บาตาเยสาวุริยาตัดไหนเนี่ยหลูမျိုးตะမျိုးเยออมเมหมู่คุณน่ะပြောสิกุสิตังกောက်หมู่เยนมูนาอนิเนี่ยก็เราไม่มันดาเจ้าหมดเลยตัวบาเลย Mother of Arts หลูပြောดิเทมาไอ้อาร์คิเทคเจอร์เลยไอ้โซมัยမျိုးดองจั่นแก่เลยหลูเราทินมาเลยโหอะคูก็อารมณ์ดีได้ไอ้ตอนอี้จี้ได้สาวุสาวุสิปัตตะดิตินเนาะดาลิดังนั้นปัตตะก็เราตะမျိုးจะยูยาหลูก็ပြောดาคลิไอ้อินเดียပြည်อ่ะဘာသာရေးနဲ့အတူပါလာတဲ့ပရာစဒဆိုတဲ့အကြီးကဲတို့နေတဲ့ဆောက်ဦးဆိုတဲ့ပုံစံမျိုးဒါကစကလုံးရဲ့ဩဇာတက်တက်ဆိုရင်ပြဿနာမဟုတ်ဘူးခုနခုနလွာ5လွာ3လွာ3လွာ5လွာ9လွာ17လွာစသည်အပြင်ပုံနေပြတ်တက်တွေပါလာပြီဆိုဆိုရင်ဒါကဟိုဘာသာရေးနဲ့အတူပါလာတဲ့ယဉ်ကျေးမှုဖြစ်မှာပေါ့ဒါပေမဲ့အဲ့လိုမဟုတ်ဘဲနဲ့တို့ဗမာတွေရှေ့တုန်းကဒီလူတိုင်းဝမ်းနေမှာလိုက်ရှာလို့မော်ဒန်တွေကိုယူလာလို့ရတဲ့ quality value တွေရှိလို့ရှိရင်အဲ့ဒီဟာကိုပြန်ပြီးတော့အသက်သွင်းမယ်ဆိုရင်ဗမာပူဆန်းနဲ့မော်ဒန်များရနိုင်မလားဒါကတော့တဦးချင်းရဲ့အယူဆပါရှင်ဘင်းကသူ့ဖုံးတကုတ်ကိုဖျားနေပြတာများတတ်တယ်ဟိုကျန်စစ်သားဆိုအာနန္ဒရွှေစည်းကောင်ဆိုအနော်ရထားစသည်အပြင်ခုနောက်ဆုံးပဲဟိုစကိုင်းကအခုထုံးသွားမူလာတွေကရှင်ဘင်းကအနောက်ဖက်လွန်မင်းကထုံးတင်ငါမယ်ကတ္တရာသွားပြီးရွှေချလို့ပြဿနာတက်လို့ပူညာပူညာဖြစ်တဲ့ဖရာကြီးကအစပါလေအကုန်လုံးကပုံစံအမျိုးမျိုးတွေဟာရှိပုံစံကျွန်တော်တို့ရဲ့ဒလိနဲ့ကျွန်တော်တို့ရဲ့ယဉ်ကျေးမှုပြအနေတဲ့သင်္ကေတတွေရှိတယ်အဲ့ဒါတွေကတစ်ခါတစ်ခါကျတော့စေတနာတွေလွန်လွန်ပြီးတော့ပြက်ကုန်တတ်တယ်လေရှိတတ်ကြတယ်အဲ့ဒါကိုကျွန်တော်တို့ဘိသူကတွေကပြောနိုင်တဲ့ခွန်လန်းတာနဲ့အဲ့တော့အသင်းတို့နမကြီးဘိသူကတို့ကရှိကရှိတွေဟာတော်တော်ပြီးတော့မော်ဒန်ပုံစံနဲ့တော်တော်ရော့ရော့ပြီးမဖြစ်ပါနဲ့ဆိုတာတော့ပြောခွင့်ရှိဖို့ကောင်းတယ်ထင်တယ်ကံကွက်ခွင့်ရှိရရှိရကိုရှိရအတိုင်းထားအခုခစ်တဲ့ကိုပြန်လဲတိဆောက်ခြင်းလို့ကျွန်တော်တို့ကဒီအိမ်ဆောက်တာကြတော့ရှိရိုးရာတိတ်တောင်ထဲမစင်းစားတဲ့သဘောပါပါတယ်ဟိုကျွန်တော်တို့ကဆိုင်မဆိုင်တော့မသိဘူးပြည်သူစစ်ဖြစ်တာအခု150ကျော်ရှိသည်မြတ်ခွန်အားအင်အားစီဝိုင်းအားတွေကဒီစစ်နယ်ပဲကုန်ကုန်တာလေအဲ့တော့အဲ့လိုတွေဖြစ်နေတော့ဖန်တီးတဲ့ဘက်တွေမှာတိတ်မသွားနိုင်ဘူးဟိုငញ្ញိုင်းရပြီတော့ခုနဘာသာရေးကိုရပါစား emotion ကအဲ့တော့မတားအပြည့်ဝင်တဲ့အချိန်မျိုးကစိတ်ကိုကိုရောယုတ်ဝတ္ထုပစ္စည်းကိုအဲ့ဘက်ဥတည်ပြီးတော့တုံတာလေအခုကအဲ့ဘက်ကိုဥတည်တဲ့အဲ့လိုစုပြီးတော့ target ထားပြီးသွားနိုင်တဲ့လမ်းကြောင်းမိနေသေးရဲ့လားမိပလားဆိုတော့အဲ့ဒါတော့ကျွန်တော်တို့နိုင်ငံရေးပဲရောက်သွားမှာဆိုတော့ကျွန်တော်တို့ကြွန့်တဲ့လူတွေရှိတယ်ကျွန်တော်တို့ပြောဖို့ကျွန်တော်တို့ပြောလို့သိပြည့်စုံမှာမဟုတ်ဘူးလေကျန်စစ်သားနဲ့သူ့ရဲ့ master builder ပေါ့ဗျာကျွန်တော် architect လို့သုံးလေသုံးတာမရှိတော့ master builder လို့ပြောအောင်ပါပေါ့ဒါမှတော့ architect ပါပဲအဲဒီကျန်စစ်သားနဲ့ architect ကဘာတွေသူ့အောင်လဲလို့ဆိုတော့ဖျားကြီးအလဲရရှိတဲ့သူတို့ဟိုပုဂံဖျားတွေထဲမှာ central pillar type နဲ့ central vault type တွေအလဲမှာဘာမှ time ရှိတဲ့အခုံကြီးနဲ့ဆိုအထိုးရယ်အလဲမှာတိုင်ရှိတဲ့ပထုရဲ့နှမျိုးရှိတာရှိတော့အာနန္ဒာကအလဲမှာတိုင်ရှိတဲ့ဖရာကြီးတဲ့မှာအတူတည်းအကြီးဆုံးအဲ့လိုအကြီးဆုံးတဲ့မှာမှာတိုင်ကြီးရတယ်လို့တက်လာတော့တိုင်မှာကိုရင်းလေး9000လည်းဖြစ်တယ်4000လည်းဖြစ်တယ်2000ဆိုရင်တော့တိုင်တော့မဟုတ်တော့ဘူး4000 5000 6000 7000ဖြစ်နိုင်တယ်အဲ့လိုဖြစ်တဲ့တည်းမှာအရာ၄မျက်နှာကသိအရေးကြီးတယ်ဆိုပြီးတော့တစ်ဖက်ကတစ်ခါစဉ်းစားပြန်တော့ဘတ်တကဘာမှာတဲ့ဖရာက5စုပွင့်အောင်မှာအခု4စုပွဲပွင့်သေးတယ်တဆူကကြံသေးတယ်အဲ့တော့အရက်ကလေးမျက်နှာဖွင့်ပွင့်ပြီးဖျားလေးစုနောက်တော့အလဲမှာလေးမြောင်းတိုင်ကြီးသာထောင်လို့ရှိရင်လေးမျက်နှာရမယ်ဟာအဲ့သုံးခုကသွားတူနေပါလားလေး4ပေါ့ဟုတ်တိချက်ပေါ့နောက်နှစ်ချက်အဲ့ဒါကြီးဒီမှာ voltin လုပ်ပြီးအခြေဘက်ကလာတဲ့လူကအခြေဘက်ကဝင်ဖျားကြီးဖို့နောက်ဘက်ကလာတော့နောက်ကဘာမပို့မိသားဖျားလည်းလေးစုဆိုတော့အပြည့်ပဲလို့သူကွတ်တိလို့အဲ့ဒါကမှအလင်းအောင်ကအပေါ်ပေးတာဆိုတော့အဲ့ဒါကလို့
อันนั้นดาวก็สาวดีอากิเตกะดีนี่อากิเตสินซานี่မျိုးကိုစဉ်းစားတာလို့နှစ်ပေါင်း800လောက်กว่าတယ်လို့အဲ့ဒီတုန်းကဒီဟာရိမ့်မိတယ်ဆိုတာဒါမှ true architect ပါလို့ကိုတော့ architect ဆိုတာ low rate factor ကိုမှန်မှန်ငန်ငန်သိပြီးအဲ့ဒါကိုမိအောင်ဖတ်မှာ in this sense ဗကံကအနန္ဒာဒီခေတ်လူတောင်ဆောက်ဖို့တိတ်မလွယ်တဲ့ကိစ္စဆိုလူ architect တိုင်းမဆောက်နိုင်လောက်အောင်ဟိုနည်းတွေးခေါ်အယူဆသိကောင်းတယ်ဆိုလိုတာကယုံကြည်မှုရဲ့ concept ကြီးကိုယုံဝတ္ထုအနေနဲ့အကောင့်ထဲပေါ်တာကိုင်းလေးအပြောင်းလဲတားကြောက်ဟုတ်ကောင်းတာလေအဲ့တော့ဒီဖရာတရားတော်ဆိုတာကိုင်းလေးအတိုင်းစာမရှိဒါကြောင့်အာနန္ဒာလို့ခေါ်တာကို endless of wisdom ဖရာရဲ့ညံတော်ဟာအတိုင်းစာမရှိကြီးကျယ်တယ်အတိုင်းစာမရှိကြီးကျယ်တာကြီးကိုကိုင်းလေးကဘာနဲ့သိုပ်ပေါ်မှာတော့ယုံဝတ္ထုနဲ့ဆိုရင်အဲ့တော့လေးမျက်နာကိုမျက်နာပြုပြီးတော့စัจจာလာကြီးတစ်ခုလုံးကိုတရားတော်ပြတ်မစီဆိုတော့ဖြတ်နေအတွေ့ကကြီးတယ်အဲ့တော့အဲ့လိုကြီးတဲ့အတွေ့ခေါ်နေတာလေဘုရားလေးစုကိုလေးစုပဲထဲ့မယ်ဆိုပြီးတော့ရှင်းရှင်းလေးစဉ်းစားတယ်အဲ့ထဲ့တဲ့ဘုရားကြီးကအထဲတဲ့အဲ့လောက်ကြီးအလယ်က central ဘုန်းကြီးလို့ခေါ်တာပေါ့ main building ကြီးကပေ200ပတ်လေပေ200ပတ်လေကကိုင်းလေးအဲ့ခေတ်ကာလကအလယ်ကိုအလင်းရောက်ရောက်ဖို့မလွယ်ဘူးတဘာဝအလေးအောင်ဆိုတာပေး20လောက်ကျော်ရင်အလဲကိုမရောက်ဘူးကိုပေး200ဆိုတော့တရအလဲမှာ60လောက်ယူတောင်မှပေး80 80လောက်ယူတောင်ဒီကြားထဲမှာ entry porch ခေါ်တယ်ရှေ့ကဝင်ပေါက်ကြီးအဲ့ဒါကြီးပါထပ်ထည့်လိုက်ဆိုပိုဝေးသွားတော့အလင်းရောက်မှာအလဲရောက်ဖို့တားခက်အဲ့တော့ skyline နဲ့ယူအပေါ်ဟာလေဟာအဲ့တော့ဟာဟိုတွေးပုံကားလို့ဒီခေတ် modern architect တောင်အာနန္ဒအသစ်ဆက်ပါဆိုအဲ့လောက်ဆောင်နိုင်မှာမဟုတ်ဘူးအဲ့လောက်ထိတွေးနိုင်တဲ့ဘာမှရှိဘူး scope ကျယ်တယ်အဲ့တော့Walter Gropius ကဒီ scope of total architecture တဲ့တကယ်ကြီးကျယ်တဲ့ဘိသူကဖြစ်ဖို့အတွက် scope ဆိုတာကြီးကိုဘောင်ကြီးကိုသွားချဲ့ပြီးတာအဲ့ဒါအတွက် in this sense Gropius is one of modern father of modern architecture